နိုင်မဲဆိုဒီကိုအပိနာစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာယေးသူဖူချော့ရည်သားထားတဲ့တီယော်ဗန်တို့၏အနော်ဝခေအပိုင်း၄ကိုနားဆင်မှာဖြစ်ပါဗာ။ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ channel ခါနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာ။ဗီဒီယိုအစ်တတိုင်းမှာသိရှိရဖို့အတွက်လည်းဒီနေ့ကနူဒီခေါင်းလုံးလေးကိုလည်းနှိပ်ထားပေးပါအောင်မြတ်။မြရွှေကနေရှင်အောင်တခြင်းကိုဖျက်ဆုပ်လိုက်တာကို ကျရင်ကလှမ်းပြီးတော့မေးလိုက်ပါဟဲ့အောင်စောစောစီးစီးကွာကြီးကဲနေတော့တီးဟောက်မရောက်သေးဘူးဘာတကုံတွေအလံတွေလှုပ်နေတာလဲကွာခမရလေဗျဘုံမမြင်ဘူးလားဗျပင်လယ်ပြင်ကိုထွက်ကြမယ်ပုံအလုံးရဲ့ပုံဦးမှာတော့ဂျိုးယာရုံကြီးတဲ့အဆွမ်းလန်းနေနဲ့အုံမဲငပြောပဲအဆုံလင်းကိုတင်မြောက်ပတ်တာထားပြီးမိမိတို့ညွှော်ရလိုက်အလံတွေတကုံတွေကလည်းလေထဲမှာတဖြဖြနဲ့လောက်ခန့်နေကြပါလေပင်လယ်ထွက်ကြမယ် အင်္ဂလန်ကြားဖောက်နေကိုကြည့်ပြီးမြရွှေရဲ့ရှင်ထဲမှာလွမ်းတယ်လို့ဆွေးတယ်လို့ဖြစ်လာပြီးတော့တချင်းကိုညီလိုက်မိပါတယ်။တောက်ကိုဂျီဟန်ကပကုန်းတစ်ချက်တွံ့မြပြီး။အော်ဒါတွေကအလကားအဆွဲလန်းအယူဆအဟောင်းနေပါကွာ။ဦးကျော်စံကတော့ဒီတန်တူတူလေးနဲ့ဟိုမှာမင်းပါပိုက်တကြီးမပြောင်းသေးဘူးကွာ။တော်ကြာကြာတော့မယ်။ဖောင်ဦးစိမှုဖြစ်တဲ့ဦးကျော်ဝင်းနဲ့ပိုက်တကြီးဥသိမ်မျောက်တို့ကတော့ဘာတွေတိုင်မြင်နေကြတယ်မသိ။တီရိုတီရို ਨੇ ပြောနေကြပါလေ။ စကားနဲ့သူဖောင်ဦးစီဥကျော်ဝင်းကခေါင်းတကြီးကြီ आ, းလုံနေတာကိုကြည်ရန်ကနှခမ်းမဲ့ပြပြီးမြွှေနှာကိုလာပြီးတော့ထိုင်မိုင်းအာဆိုးဆိုးကမင်းချင်းဆိုတယ်ကြတော့လေငါကောင်မလေးတော်တတိယလေကွာမင်းကစကားသာမပီးတာကွာနော်တချင်းဆိုတော့လေအဟုတ်ပဲကွာခမ ्या ရရည်စားရှိလို့လားဟာရှိတာဘောကွာတိုင်းမီမှာစစ်နဲ့တစ်ပင်မှာအမြင့်ဒူးမှာအခြေတက်အမေတည်ဆူတဲ့စားပါလားပြ ခင်ဗျားကောင်မလေးကဘယ်ရောအားလဲမင်းနောက်တော့တိမှာပေါ့ကွာအော်ဈေးကကိန်းနေပြန်ပြီစကားမဆုံးခင်မှာပဲသူတို့နှစ်ယောက်ကိုပိုက်တိုက်ကြီးနဲ့ဦးစီမိုးတို့ကခေါ်လိုက်တာကြောင့်ဖောင်ဦးဘက်ကိုလျှောက်လာပြီးထုံးစံတိုင်းမဲ့အလို့ကျိုးစားကြဖို့တယောက်နဲ့တယောက်ချစ်ခင်နေကြဖို့သုံးမစကားပြောစုံမယ်ဆိုတော့နှစ်ယောက်သားတိပီသားပါကုကျင်ခင်လေးဗျာနေပြီလားမင်းဟန်လေကွာရောက်တော့ငါပြောวะမင်းဆိုလုံသွားမစိုးလို့ပါဗျာ ကြည့်ချာမလွန်စေရဘူးငါကောင်မလေးကိုမြင်တော့တာမင်းအိန္ဒိယမယားနဲ့ခေါ်တော့ငမ်းမငမ်းနဲ့နော်ဟွန်းဖြစ်နေလိုက်တာကျုပ်ခဏကြည့်တာနဲ့ခမည်းကြီးစာပဲ့ပါသွားတာကြားနေရပြီငါကောင်မလေးကရှက်တဲ့တဲခွတ်မြှောက်ရွှေကနောက်ထပ်တုတ်မြန်မအားတော့မင်းကျွဲဆောင်ထားတဲ့ကြားဖောင်နောက်မီးကိုဝါနဲ့ထိုးပြီးတော့ခမန်းကဒန်ဒင်းလိုက်ပိုင်အင်္ဂလိပ်ကြားဖောင်ကနောက်မီးချောင်းတိုင်မင်းမော်တော်ဆွဲရနောက်ကိုတရွေ့ရွေ့ပါသွားပါတယ်နောက်မီးချောင်းရဲ့ဘေးတစ်ဖက်မှာရှိတဲ့ အင်ဂျီတွေကလည်းကြားဖောင်ရဲ့နောက်မှာတအိမ်ပြီးတအိမ်ချိန်ရီခဲပိုင်။မြွှေကကြီဟန်ရဲ့မျက်နှာကိုဖျက်ခင်းတဲ့တစ်ချက်ကြည့်လိုက်ပိုင်။သူကသာကြားဖောင်ကိုဂရုတစိုက်ရှိပေမဲ့ကြီဟန်ကတော့ချောင်းရဲ့နောက်ဖက်ကဲမှာရှိတဲ့အင်ဒီကိုငေးလို့ပါလာခဲပိုင်။"ဟင်ဟော်မြွှေ။ဟိုရှိကအင်ကြီးပဲကွ။ဟင်ခေါတော့ငန်းတော့မငန်းနဲ့နော်။ဟိုရှင်ဝင်ဆောင်တဲ့အင်လားဗျ။ရေးကအာညုံမထိုးစမ်းမနဲ့မင်းရလိ။ဟိုခမးဖောင်ထဲချွလိုက်။" ตัวไอ้ชิ่ดตั๋วพี่รอชูซ้าแขมะเหมะลุติติจาจาหมาละเด้โซดะบ้อกว่าเตจาหลุละบ่ะเมี้ยนอ่ะเลยกว่างาป่ายมาเอาแต็ดเด้ก้าวมาอ่ะกว่าจีหยางก็หินก่อพี่รอပြောไล่ไปแต่แต่เผ่ก็รอโถวะลุงก็เมี้ยนๆซุบท้าพี่รอจีหยางရဲ့မျက်หน่าကိုကြည့်လို့ញาศွေก็เบียงมี่ไปไอ้ชิ่ดจองกะมามารอคิ้นยั่วคูซุโลโละตะซงตะคูโกชาดโลโละเนะမျိုးသမီးငယ်เ ᄄ ี่ยวก็ไมยอมละแม็ดแตยันนี่ดาโกดันบิรอเมียนย่ะไป အသာကမဖြူမညူကိုယ်အင်ဌာကတောင်းတောင်းတင်းတင်းမျက်နှာကလှလနဲ့ပါ။ဟျာတွေးတာတွေးပါ။အဲဒီလိုပြောပြီးမြှရှိကကြည်ဟန်ရဲ့ကြီးသားဆိုတဲ့မြို့သမီးငယ်ကိုငေးပြီးတော့ကြည်နေမိပါ යි ။ရှင်မတော်ဆွဲခေါ်ထားတဲ့ဂျားဖောင်ကြီးကသူ့ရဲ့အိမ်ရှိကိုရောက်လာခဲ့ပါ යි ။မြို့သမီးနဲ့ကြည်ဟန်တို့ကတယောက်ကတယောက်အပြန်အလှန်စိုက်ကြည့်နေကြသလားလို့မြှရှိကအခဲခက်ပြီးတော့ကြည့်လိုက်ပါ යි ။ဒီတော့မှပဲအိမ်ရှိကကန်နဘူခြုံစင်သားမှာ မတည့်ရက်ပြီးတော့ကြည်နေတဲ့အမျိုးသမီးစီကအကြည့်ကမိမိအစီများယောက်လာသလားဆိုပြီးမြရွှေကမလုံးမလဲဖြစ်သွားပြန်ပါဟေးမင်းအကြောင်းသိလို့စောစောကပဲငါပြောထားတယ်နော်မကြည်ရဲ့စမ်းမနေပြ။ဗာကြည်ရဲ့ရမှာလဲကွာ။မင်းခုတင်ငါမျိုးသမီးကိုငန်းနေရောမဲမို့လား။တော်စမ်းမဟိတ်လူရကျွန်တော်ကဘသူများလဲလို့မင်းကတီးလို့လား။တီးရဘောဗျဥစ္စာများရဲ့တမီမဟုတ်ဘူးလား။ကြည်ဟန်တယောက်နိုင်ကြသွားပိုင် เจ้าผ่องกะเมียน่าจ้องได้เเม่ตรุ้ยเอ๋งชีกะนี่เพ็ดละไปแกกู้จี๋ยขะเมียนแย่ๆแลปะบิเน่เส็ดเลยบ่ะชีกุ่ยหยอกหยังเมียนย่ามาหมอบูบ่ะดอแซ่มากว่าโหเอ๋งชีกะหลูรีเลยโธ่เว่กูจี้หนีดากว่ามะตื๊ออูหล่ะบ่ตอหลุชี้มี่ตวยขะเมียวเอ่ออ่าจ่างต้งเน่หลูเป้อหล่าเจนรุ้ยเอ๋ผ่องกูตาหมอบูเจนรุ้ยเอ๋นอกกะปาหล่าเดผ่องนี่กูเลยหลูไนกะถั่วจี้หนีหนาบ่ะเอ่ออ่าแซ่นโลหล่าขะเมียวมะปะหยังเจนตอปะไล่เมนอเฮยอเฮย ဂျီအန်ကတားနေတဲ့ဂျာကမြရွှေကမျိုးတမီဘက်ကိုလက်ပြပြီးတော့နှုတ်ဆက်လိုက်ပါတယ်။ဒီကေကဖောင်ကလွန်လာပြီးဖြစ်တာကြောင့်ဘယ်သူဘယ်ဝါတိတိကျကျပြောမရပဲချောင်းမင်းနှစ်ဖက်မှာတော့အင်္ဂလန်ကြားဖောင်ကြီးကပင်လယ်ပြင်ထွက်သွားတာကိုငေးမောကြည့်နေရတဲ့သူအားလုံးကကြော గొ တော့ గొ လက်ပြနှုတ်ဆက်နေကြပါရင်ဂျီအန်ကတော့အခွင့်အရေးကိုမယူတက်တာကြောင့်မြရွှေကရီမိပါတယ်။မြရွှေကလက်ပြနှုတ်ဆက်တာကိုမြင်တော့ချောင်းကန်နဖူးမှာရှိတဲ့အင်းလေးကခလီတွေနဲ့လူကြီးတွေကလည်း ပြန်ပြီးတော့လက်ပြနှုတ်ဆက်ခေပါအဲဒီခါမှာជីဟန်ရဲ့မျိုးသမီးကလည်းမတိမတာလက်မြောက်ပြပါတယ်ကိုကျင်းတွေ့လာပြခမည်းကောင်မလေးကကျွန်တော်ကိုပြန်ပြီးတော့လက်ပြနှည်ရငါအောင်ပါကွာဟမ်ခမည်းမှနှုတ်ဆက်တာဗျခမည်းအောင်ဘလို့လုပ်ပြီးပြန်ပြီးနှုတ်ဆက်ပါလဲခမည်းကောင်မလေးကကျုပ်ကိုလက်ပြတာရုံမိမို့လားဒါတော့ကွာမင်းကလေဖွန်သမားတွေအလုံးကို तू ကနှုတ်ဆက်တာကွာအဲ့ဒါကြောင့်ခမည်းအောင်တုံနေလို့ပြောတာပါ ໂຕໂຕກະပဲအဲ့ဒီစိတ်ကဘာလို့မရလဲခမ ्या ခမ ्या ကောင်မလေးကိုရီရွယ်ပြီးလက်ပြမိပဲဟောကန်နဖူးမှာရှိတဲ့လူတွေကဘသူ့ကိုရီရွယ်ပြီးလက်ပြလဲဆိုတာဘယ်လိုလုပ်သိမှာလဲဗျခမ ्या ရီစားမှကိုဋိတ်ပဲနဲ့ကိုတတ်ဆိုင်သူချင်းတိတ်ကြလားဗျခမ ्या သာစိုးစိုးလေးကလီသူ့ကိုလက်ပြနှုတ်ဆက်မယ်ဆိုရင်ဘလို့ဝမ်းသာမလဲဟင်သူ့ကိုဘလို့ချစ်မြတ်နိုးလဲဆိုတာလဲသိသွားမယ်အခုတော့သူကမိဘမတိအောင်လက်ပြနှုတ်ဆက်တာတော့ခမ ्या ကတီတီကြီးလှုပ်နေတော့ အေးကွာငါနေနေတော့လှူသွားတယ်ကွာနေနေမဟုတ်ဘူးကုကြီးဟဲ့အမကြီးကိုလှူသွားတာကျွန်တော်တို့ခမရတို့ကကမမမြင်လမ်းမမြင်တဲ့ပင်လယ်ပင်ကိုတဆွန့်ဆံများထွတ်ရတာဗျပြီမယ်ပြောက်မယ်ဆိုတာအာမင်းอ่ะလေနမင်းမရှိတဲ့ဇာကမပြောစမ်းပါနဲ့ဩဘဒ်နေပင်မရှိရမှာလေဗျစစ်ထွက်ယောက် जा မွေတမခြေတော်အခေးစဉ်တဲ့စီးမြစိတ်ကဘဲကမချရဘူးတဲ့ရှေးလူကြီးတွေအဆောရှိတယ်ဗျမြေပြီးတော့ မင်းမဖောင်စီးယောက်ျားမင်းနေအဲဒီလိုလေကြားဘူးတယ်မဟုတ်လားဗျအခုအကျုပ်တို့ကကြားပေါောင်စီးလာတာလေဟာငါကတကယ်မက်လို့နားထောင်နေတာတကယ်မဟုတ်လို့လားဗျဘာဟုတ်ရမလဲဟာကြားပေါောင်စီးလာကြတာလေဟာကြားပေါောင်တော့ဟုတ်တာပေါ့ကွာမင်းကငါကောင်မလေးနဲ့တိတယ်ဆိုတာတကယ်လားကွာဟာအဲ့ဒါဘာမှမဆိုင်တာဗျဟိုတကယ်ပြောနေတာပေါ့ကွာဟိုမင်းတို့ကဘင်းတို့ကတိတာလေကွာ မျောက်ရွှေကချက်ချင်းမဖြစ်ပဲခုံရဲ့နောက်ကိုတစ်ချက်လှမ်းပြီးတော့ကြိလိုက်ပါလိုက်။ကြိဟန်ရဲ့ရင်ထဲမှာတော့ဘလောက်ဆွေးနေပြီးမှတော့မသိ။မျက်နှာမှာတော့စိုးရိပ်တွေကပြေးလာပါလေ။အမငဲပါနဲ့ဗျာ။ရီတီရက်မှာမော်တော်နဲ့ပြန်လာနိုင်ပါလေ။မင်းဘာပြောတာလဲကွာ။ဩခမရမျိုးသမီးကိုခမသိတ္တိတ္တိရရဏီလားလို့။တ္တိရရလားပေါ့ကွာ။ဟိုမင်းကငါမေးတာလဲပြောမအောင်ကွာ။ဟိုငါကောင်မလေးနဲ့ဘလို့တိတာလဲလို့။ဒါကစမ်းလို့လားကုဂျိဟန် ကျွန်တော်တို့ကတရွာတစ်ပြည်သားတွေဒီမှာလောက်ကန်ရှာရတဲ့သူဆိုတော့ပိုပိုက်တကြီးအိမ်ရောက်ဒီပိုက်တကြီးစီရောက်နေဦးကျော်မြစီလည်းရောက်နေတာပေါ့ဗျာ။အော်ဤပါဤပါ။တို့နှစ်ယောက်လုံးကတော့အီပိုကင်းနေသားတွေမဟုတ်ကြပဲဂျီဟန်ကအညာသားနမောင်မြွတ်နေကဖြစ်ပြီးတော့ဒီရက်ကိုရောင်းနေခဲ့တာနှစ်တွေကြာခဲ့ပါပြီ။သူ့ရဲ့ဦးလေးပိုက်သမားတစ်ယောက်ကမိဘတွေမရှိတဲ့သူ့ကိုခေါ်ထားခဲ့ပြီးဈခစီရင်ငိင်းတလကို၄၅၀ရတဲ့လထောက်ဖောင်းစီဖြစ်နေခဲ့ပါဗျ။ မြောက်ရေကတော့ရခိုင်ပြည်နယ်ကဖြစ်ပြီးတော့ဒီရက်ကိုရောက်လာခဲ့တာဒီနေ့လောက်သာရှိသေးပြီးတော့အခုစျေးငင်းတစ်လောက်ကို360နဲ့ဖောင်စီပိုက်ချတဲ့အလို့သမားရဲ့အလို့ကိုလုံနေခဲ့ပိုင်သူတို့ဖော်မှာတော့နောက်ထပ်လူကြီးနှယောက်ပါသေးပြီးတယောက်ကတော့ဘူကလေးနယ်ကဖောင်စီဥကျော်ဝင်းနဲ့သူ့ရဲ့လားကားကဖောင်စီဖြစ်တာကြောင့်စျေးငင်း600ရပါတယ်နောက်တစ်ယောက်ကတော့အသက်ကြီးဆုံးဥကျော်ဆန်ဖြစ်ပြီးသူ့ရဲ့လားစာကတော့450ပါသူတို့ရဲ့ဖောင်နဲ့တွဲပြီးတော့အလို့တူလို့ကြောင့်မေ နောက်တဲ့ပိုက်ဖောင်တဖောင်ကလေရေလုံသား၄ရောက်ပပိုင်ဦးစည်းကဦးမျိုးညွတ်တက်ထောက်ကဦးစိန်တောင်းဖောင်လက်ထောက်၂ရောက်ကတော ओ, ့ဦးကြည်ဝင်းနဲ့ဦးစံမြင့်တို့ပါဦးကျော်ဝင်းဦးစည်းတဲ့ပထမကြားဖောင်တက်มาတော့အသက်အရွယ်ငယ်ဆုံးဖြစ်တဲ့ကြီဟန်နဲ့မြောက်ရွှေတို့ကလူငယ်တွေပြီပြေးနှလုံးသားရင်ခုန်သံတွေကိုဝါထိုးကန်ရင်နဲ့ပြောလာကြပိုင်မင်းကဦးကျော်မြစီမှဘာလို့အလုံးမလောက်ခဲ့တာလဲဩခမရကရောခမရရဲ့ရောက်ခမလောင်ကြီးနာမှာဘာလို့မလောက်တာလဲဗျဟာငါ ဦးစိအများစီမှာစကားလုံးထားခဲ့လို့ကွာဦးကြောင်များငါ့ကိုတိတ်လို့ချင်တာဘောကွာအညာသားတိတ်ရိုးတယ်ဆိုပြီးတော့လူယုံထားတာဟင်းအားလေပြောစမ်းပါဗျာမင်းပါခင်များပြောတာတကယ်တော့ဟုတ်ပါတယ်နော်ဟုတ်ပါတယ်ကွာမင်းကပါတင်လို့လေသူသမီးနဲ့ဖြစ်မှာဆိုလို့မဟုတ်ဘူးလားဩသူသမီးနဲ့ငါနဲ့ဖြစ်နေတာဦးကြောင်များမသိပါဘူးကွာငါကလေအတိမှာဆိုလို့အနေတိုင်းစင်းနေမှာယောဦးကြောင်ဝင် ရှင်းခွေမှာမော်တော်ရီယောဖောင်းနေရောဗျညှက်နေတယ်ခမျာတို့ပေါအောင်တော့ရဲနေတယ်နော်တတိထားကြအောင်တပတ်ပေါောင်ကအူစီလုတ်တဲ့မျိုးညွန့်ရဲ့တတိပေးတဲ့အောင်ကြီဟန်ကစကားရက်သွားပါရင်မော်တော်ဆွေးရကိုတရွရွပြလာကြတဲ့ကြားပေါောင်နေစီကတော့မြင်းသားချောင်းဝကိ့ကိုရောက်လာကြပြီးခေဝါမှာတော့သူ့ရဲ့ဖောင်မှာပလာတဲ့ပြစ္စည်းစင်းကိုခေယုံးမှာအူစီမိုးကိုတိုင်းမေးအတီချောသွားပေးရပါရင်အရင်လိုပိုက်ကဗနက်ပေါောင်ကြောက်ဟက်ကဗနက်လုံးဒန်အိုးဒန်ွက်ရေးစီဘက်ထရီအုံမီကြောင် ငါခွဲကြရေဒီယိုကဆပပြီးတော့စည်ရင်ပေးခဲ့ရခြင်းကတော့သူတို့ပိုက်ဖောင်ပြောင်းဝင်လာတဲ့အခါမှာပြည်စည်းအပူပါမှာပါစစ်စေးကြည့်စုနိုင်မှုအတွက်ပါတချို့မတမာတဲ့သူတွေကပင်လယ်ပြင်ကိုငါဖက်ထွက်တယ်လို့နဲ့အပြန်မှာဓားများတိုက်ပြီးခုန်သမားတွေကိုတက်ခဲကြသူတွေလည်းရှိပါတယ်။တိုက်ခိုးခြေစီခိုးနဲ့ကြာရပြည်စည်းတွေကိုခူးလာတဲ့သူတွေလည်းရှိပါတယ်။ပြည်စည်းယူလူတက်မှုများမှာတော့ပင်လယ်ထဲမှာမကြခဏဖြစ်တဲ့ပြီးခေဝမှာတော့သူတို့ရဲ့ဖောင်ပါလာတဲ့ပြည်စည်းတွေကိုအတိကျစည်ရင်ပေးခဲ့ရပါပဲ။ ဆွေမတော်ကိုကြီးနဲ့မြင်းသားချောင်းတွေကနေထွက်လာကြတဲ့အင်္ဂလန်ကြားဖောက်တွေကပြစ်စည်းစည်းငုံပေးပြီးတာနဲ့ပင်လယ်ဝကိုဆက်ထွက်ခဲ့ပါ යි ပင်လယ်ပြင်ကိုရောက်ပြီးဖြစ်တာကြောင့်ဦးကျော်စံတယောက်ကဖောင်ဦးကိုပင်လယ်ရင်ထဲလောင်းလိုက်ပြီးဗဇက်သေးကနေတဖွာဖွာနဲ့ရေညွတ်နေပါ යි ကုကျင်းအဲ့ဒါမအောင်တာလေဗျဘလို့အ쇠လန်းနေလဲဩကြတိဥရူတာရအောင်ငားမြများရအောင်ဘေးရန်ကင်းအောင်ပေါ့ကွာဒီလူကြီးကတိတ်ကိုအ쇠လန်းကြီးတာဟာကွာ စုံစမ်းမမြင်ရတဲ့ဘင်္ဂလားပင်လယ်ပြင်ကြီးမှာတော့အင်္ဂလန်ကြားဖောက်နေကိုစီးကျုံခုံနေတယ်လို့တိုင်းလက်တံရှိနေရိုက်ဖို့ကြည်စဲလို့လာခဲ့ပါ යි ။ဖောင်ဦးမှစိုက်တူထားတဲ့မီမီတို့ရဲ့မြို့နယ်လိုက်အလံတခုနေကလည်းပင်လယ်ပြင်နဲ့တွေ့တဲ့အခါမှာတော့တဖြည်းဖြည်းလှောက်ခါလာကြပါ යි ။ပင်လယ်ပြင်ကိုရောက်နေပြီဖြစ်တာကြောင့်ရဲတွေကထိုးဝါးတွေကိုဖုံဖုံကိုချလိုက်ပြီးတော့ညီချင်းတိုက်မိချင်းတောင်းနေခြင်းတို့ကလည်းမရှိနိုင်မီဖြစ်တာကြောင့်ဖောင်လောက်တာအလုံးလဲဖောင်ကိုဆိတ်ချသွားရပါ යි ။ ชวาฤโกจ้ําเมมอฉะไลตาเนจีหยางกผองเยออเยปิงโงงใสจีไลไปกูจีนบาจีดาเลบ่ะนี้ลาจีลายีเดเลลิ้นจาเนงเมอ๋อเมนอะเลยีโหจีดาบอฮะขะมย่าบ่ะเปนเลเทมะเลเลุซ้าลาดาจอกงเมซ้าปอกนิบิอะคุดิยีโหจีดงลาบ่ะจุ๊กกะขะมย่ากาวมาเลโกอะยัยแทมย่ายีเดตุ้ยนิลูลาลูทินมิดาบ่ะเมนน้ามะเลบาบูกัวยีดิเนกโกจีดากัว ชีไอเต็งเน่เหมะเดี๋ยวน้องงี้สายไปကြည့်เสียมะรู้บ่ผู้เอยตะเจ็ดจี้ตี้หรอเบยอะอเมยะไคง่ะเต๋อหุบะหล่ะเก๋ถ้าซูเลยเปียวแซงกว่าอะคูเยไอเต็งเน่กะบะหล่ะเลยถ้าซูยิงขะเมียอะคูเมียนหะเดะยีเยยหยองโกเปียวชีไอเต็งเน่โกจโนเปียวเมกั่นเน่เต่มเวดี้บู้ซอรอยีกะชุ่นเนหยองเมชีได้เดะกว่าถ้าซูยิงน้อคุณนลันเน่เซลันตวยเมผิดหยามเมป่ะฮ่าเมี้ยอะมะสู้ฮู้เบ้กว่าอ๋อยะไคเปินเล่กะลาเดะลูเลยป่ะ ເຈົ້າເນາະລູກຊິມາດ້າໂກກະລີ້ດອງຕິແຮເບ້ຍຫາດາໂຊແລເສັດປິວບອງຫ້າເສລັງງາຫນິບິຍໍສັງຫ້າແຫຼນອັນແຫຼນ20 30 40ອີ່ທີ່ບະລູຍ່ອງຊິແຫຼເສືອວ່າຂ້ອຍກໍບໍ່ຕິຫູລະບໍ່ຕິລູບໍ່ຮູ້ພູກວ່າອະຕິຈင်းຕູມູບໍ່ຫມໍເອອັນງາຊູ້ຊັ້ນຈິນລູປິညာພະເລແດທະບໍບໍ່ກວ່າດາໂຊຂ້ອຍມາເບ້ຍເສັດປິວຍາບໍ່ຫມໍຫມໍຕູມູດູລະເຈົ້ານ້າຖ້າເມຮ เซลเลงก็นี่73หลันที่ဖြူဖြော့ဖြော့ရောင်กว่า yes อ่ะ73หลันก็นี่59หลันที่အစိမ်းနုရောင်กว่าโอเคဗျာအဲ38หลันဆိုရင်တော့အစိမ်းရင့်ဟုတ်တယ်ဗျာကဲပြောစမ်းမောင်กว่า78หลันก็นี่หลัน20 30ကဲထိုးបိုက်ឆ่าနိုင်နေ40 ठी ရေးရဲ့အရောင်ပြောင်းမောင်ကိုអ๋อဒါတော့အစင်းစင်ပေါ့ဗျာဒီရင်နေဒီထဲမှာหยောက်ပြီးဆိုရင်ပြောមិញဗျာအစိမ်းရင့်ကနေပြီးတော့နှစ်ကားတောင်အပြာရောင်ပြောင်းနေဆိုတာလေ ခြေတက်ရေးကြမနဲ့နေလေညနေအောင်ခြင်းကမတူဘူးလေဗျာထိတ်ကောင်းနေမင်းတို့တွေထမင်းချက်ဖို့မလုပ်ကြသေးဘူးလားဟမ်နေပဲမုံးတဲတော့မေစကားအခြေတင်ပြောနေကြတဲ့သူတို့နှစ်ယောက်လေဦးကျော်စံကအမြင်ကက်ကက်နဲ့လှမ်းပြီးတော့ပြောလိုက်ပါဘင်လေပင်ကို၅ပန်းထွက်လာကြတဲ့အင်္ဂလန်ကြားဖောက်နေရဲ့အရွယ်စားတိဆောက်ပုံချင်းကအလုံးကတော့အတူတူပါအလျား၁၄တောင်အနံက၈တောင်စောင်းအမြင့်ကတရောင်းတထွာလောက်ရှိပါလေဝဘူဝါဒါမှမဟုတ်70ဝါ40လေးလုံကို အပေါ်၂၀နှလုံးအောက်က၂၀နှလုံးအညီအမျှထက်ပြီးတော့ခင်းထားပါ යි အပေါ်ဘားနဲ့အောက်ဘားကိုတော့တွန်းနှန်းကျိုးတွေနဲ့အခိုင်ခန့်ကုတုတ်ချီနှောင်ထားပြီးအထက်အောက်မှာရှိတဲ့ဝလုံးတွေကိုတော့ဒီပြက်ကြရွှေခုတ်ထားတဲ့ကနဆူရမကြီးတွေကအပေါ်ရှိချောင်းအောက်ရှိချောင်းထက်မှန်ပြီးတော့အကွက်ကြကြတန်းစီရိုက်ထားပါ යි ပုံရဲ့ဘေးနှစ်ဖက်မှာတော့နောက်တဲ့ဝဘိုးဝါကြီးနှလုံးကလေဘေးတားရန်ကနဲ့ခိုင်ခန့်စွာချီနှောင်ထားပါတယ်ဝဘိုးဝါကြီးနှလုံးကမော်တော်နဲ့ကက်လာရင်တော့ပုံနဲ့မော်တော်ညက်မိပြီး ဖောင်မကြီးကဝလုံးကြီးချုံးတော်နိုင်အောင်ဖြစ်ပါ යි ဖောင်ရဲ့အနောက်ဘက်မှာတော့အိတ်စင်မိဖို့ချောင်းအင်းသာနဲ့ဖောင်ရဲ့အလယ်မှာတော့ငားလန်းစင်တို့ပေါ်ပါတယ်သူတို့ကတော့ကျမ်းပြီးတော့မမြင်ရတဲ့ပင်လယ်ပြင်ထဲမှာချက်ရှိလာများနေကြပြီးတော့9500ဖန်လောက်ကြဲမဲ့သူတွေဆောင်တဲ့ရိတ်ခါဆိုတော့ဖောင်တိုင်းမှာ၄-၅ရဲ့တပတ်စာလောက်ပါခဲ့ပါရင်တောက်ရဲ့တုံးကြီးကလည်းတစ်သား40ဘန်းကြီးတိုင်ကြီးကြီးတွေနဲ့အပြည့်ပါခဲ့ပါရင်အခုသူတို့ရဲ့ဖောင်ကိုစွဲငင်လာတဲ့မော်တော်က ပိုက်ဖို့ပြီးတဲ့အချိန်ရေတက်ရေကျကိုမှန်းဆပြီးတော့ဒီနေ့ကိုတစ်ခေါက်ဆိုလို့သူတို့ကြောင်ပေါင်စီကိုလာပြီးတော့ကတ်မှာပါ။စာနယ်ရိပ်ဟာဖြေးဖြေးချင်းကြားရှိတဲ့ငါးပစွန်လေးကိုကျွားကိုတဲဆောင်ယူခြင်းစားတဲ့အလုပ်တွေကိုတော့နေစားသူဟာပြုတ်လုံနေကြမှာပါ။ဒါကြောင့်ပင်လယ်ပြင်မှာရက်ကဘလောက်ပဲကြကြအစာရေစာပြက်လက်တော်မှလည်းမပူရပါဘူး။ဒီနေ့မှပဲငါးဖန်းတဲ့ကြောင်ပေါင်ကိုပင်လယ်ပြင်ထဲကိုဆွဲခုတ်လာတဲ့မော်တော်ရီရှိပြီးတော့ပင်လယ်ပြင်ထဲမှာငါးဖန်းကြောင်ပေါင်ကို နေရာတကြအချတာခဲ့ပြီးတော့ရွာပြန်မျိုးပြန်လာတဲ့မော်တော်ရီကိုလည်းမြင်နေရပါတယ်။ငူပြေစာအစောပိုင်းတည်းကပြင်လည်ပြင်ထဲမှာတက်ဆုံဆံများထွက်သွားကြတဲ့မော်တော်ရီဆိုတော့သူတို့ကြောက်ပေါင်တွေကဖန်းစီရောက်မိတဲ့ငားတွေကိုတေသောင်းလာနေကြပါတယ်။အကူကြီးထမင်းစားရအောင်လေ။ဦးစီမူဦးကျော်ဝင်းကိုမြရွှေကခေါ်လိုက်ပါလေ။အေးစားတော့ပေါ့ကွာ။ဟိုမော်တော်ကားအသေးဝင်းကိုလေထမင်းစားလိခေါ်ပါအောင်ဟ။မနဲ့စားတော့ဗျာကိုမျိုးညွန့်တို့ဖော်မှပဲစားတော့မယ်အကူကြီး။ ညနေကျမှပဲစားပြစေပြုတ်။ဦးကျော်စံနဲ့ဦးကျော်ဝင်တို့လေဦးစွာထမင်းဝါတာကြောင်ထမင်းဝိုင်းကနေထပြီးပကံကိုစီကိုင်းတို့ဒူဂျင်းညေကိုတော့မြရွှေကထားခဲ့ပါထားခဲ့ပါကျွန်တော်ဈေးပါမယ်။ရပါလေကွာမင်းကနေတိုင်းစေးပြီးဖို့အားမမာမဟုတ်တာကွာ။စေးပြီးပါမယ်ဦးလေးရထားမှသာထားခဲ့ပါ။မြရွှေကထမင်းလုံးတွေပြနေတဲ့သူ့ရဲ့လက်နဲ့ပကံများတစ်ချက်ကိုဖောင်ရဲ့အဆားကနေလှမ်းပြီးတော့ရည်သေးကိုနှိမ့်လိုက်ပါလေ။အဲဒီခါမှဂျီဟန်ကဟေ့ယောင်ဟေ့ယောင် ဘာလဲဗျဟာမင်းလက်မှာတမင်လုံးဟင်းဘက်တွေနဲ့ပင်လယ်ရေထဲကိုနှိမ့်ပြီးတော့ဆေးရလားကွာဟမ်ငမန်းนี่လာအတွက်တော်လို့လေမူးရင်းရဲ့မျက်နာအ뜩စရာလက်မရှိဖြစ်သွားမိကွာပင်လယ်ပြင်ထဲမှာတော့ခုံရိပ်ကိုခုပြီးကက်နေတဲ့ငါးကြီးသေးတွေရှိတဲ့ပါလေလူတို့ရဲ့စားပြင်စားကြတယ်တမင်လုံးဟင်းဘက်တွေကိုတော့ချောင်းမြောင်းနေကြပါလေဒါကြောင့်ပင်လယ်ထဲမှာငါးအတွက်တော်မှဆိုပြီးဘာပဲစီစီရေထဲကိုနှိမ့်ပြီးတော့မဆေးရပါဘူးခြေဆွဲပုံးအင်းနဲ့ရင်ငင်ပြီးတော့ပေါုံပေါ်မှာပဲဆေးရပါလေ ပြီးတော့ခြေတန်းチーム ਨੇ ပြည်ကြီးခွေးရှောင်တွေကိုက်ခန့်ရမှုကိုလည်းအထူးတတိထားရပါတယ်ခြေတန်းကတော့အလန်း30 20လောက်ချီလျားပြီးအချိမြင်တဒါရှိပေမဲ့အလုံးကိုကြောက်မဲ့ဖွေရကောင်းတဲ့ခြေတတော်ာတစ်မျိုးပါခြေတန်း ਨੇ ထိမိရင်တော့ဝန်င်းကအစတကူလုံးကမခန့်မရနိုင်အောင်အောင်ကျင်ကျင်းကျင်နာကျင်မှုဖြစ်တတ်ပါတယ်ခြင်းင်းစာခြေတောက်စိလေးတောက်အသက်ရှူတာကအစနာကျင်ကိုက်ခဲမှုတွေကိုအလူလေခံရတတ်ပါယဒါပေမဲ့၃လရဲ့ကြာပြီးဆိုရင်တော့အလူလူပဲပျောက်သွားတတ်ပါ ပြကြီးခွေးရှာကိုကြိုက်ရင်လေအဲဒီလိုပဲအမတန်ခံရခဲ့ပါလေပြကြီးခွေးရှာကအတော်ခါတုံးနေရှိပြီးသူ့ရဲ့သွေးတွေနဲ့ထက်ခါထက်ခါကိုက်တတ်တာကြောင့်အခိုက်ခင်ရတဲ့အနာရီကတဖြည်းဖြည်းရှင်းလာပြီးကြာပြီးစွန်းတော့အလုတ်ပြက်အကိုင်းပြက်ထိဒုက္ခပေးတတ်ပါလေဩခမရလေဗျာလက်ကငမန်းတုလို့ပေါသွားတော့လေအလုတ်တက်တာဗောဗျာနားနေရုံပဲဟောပြီးတော့အလုတ်ပိုင်ရှင်ပိုက်တိကြီးစီကရော်ကြီးရလာဗောဗျာအဲဒီခါမှာဦးကျော်စံက ဟဲ့ကောင်းလေပင်လေဆိုတာနဲ့နဲ့တော့မဟုတ်ကဟုတ်ကောင်တွေမပြောရဘုခွဲ့မော်တော်မောင်းတဲ့သေဝင်းကလေမင်းတို့ဟုတ်ရှင်စိမ်းများရဲ့တူရင်းကွမင်းစကားပြောတာကြည်ပြိုးကွာအင်္ဂလန်ကြောက်ပန်းစီကိုဆွဲခင်လာတဲ့မော်တော်ကတော့ပို့ပြီးတော့ကျေလာခဲ့ပါလေခမောကလမ်းကြီးရင်တော့ကန်းကြီးကိုပြပြတာမြင်ရပြီးရေပြင်နဲ့ကန်းကြီးတို့ကထိဆက်နေတဲ့နေရာမှာတော့ဇူလိုင်ပြူဒန်းနေ့ကိုလေစီချထားတယ်လို့မြင်နေရပါတယ်မြရွှေကတော့တမတချက်ကိုလေးလေးပင်ပင်ချလိုက်ပြီး ນາອີပိုင်းတွင်มาပဲကန်းကြီးကမြင့်တွင်းကဏီပြောက်ွယ်တော်ရပါတယ်ကန်းကြီးပြောက်괴တော်တော့တောင်နှင်းမြင့်ကြီးတွေကထီထီဂျီပေါ်လာပြန်ပြီးတော့မကြခင်มาပဲတောင်နှင်းမြင့်มาကြီးတွေကလည်းမြင်တွင်းကပြောက်괴တော်ရပါတယ်အရှိန်အောင်တောင်မြောက်စတဲ့အရေးလေးမျက်နှာမှာတော့မูกုတ်စဝိုင်းနဲ့ပင်လေပြင်းကိုပဲထိဆက်မြင်နေရပါတယ်တကယ်လို့နေလုံးနေနေကိုတာမမြင်ရရင်တော့ဘေကအရှိန်အောင်တောင်မြောက်ဆိုပြီးခက်မှန်းလို့မရောက်နိုင်အောင်ပင်လေပြင်းတွေကိုရောက်နေခဲ့ပါတယ် ၄လုံးနေနေနဲ့ပြင်လဲပြင်တို့ကတန်းတစ်ဖြားလောက်အကွာဝေးမှာမော်တော်ရဲ့ဆက်တံကတိုးသွားပါတယ်သူတို့ထက်ကိုရက်စောပြီးတော့ရောင်းနေနေကြတဲ့ကြားဖောက်နေကိုလည်းတခေါတာတာလောက်ဆီမှာတော့မကြမကြမြင်တဲ့ပြားခေါ်တဲ့ကြားတွေ့မြင်လာရပါတယ်တချို့ကြားဖောက်နေဆိုတော့ငချောက်ငချန်းနေခွေလန်ထားတော့ကိုလည်းမြင်နေရပါယဦးကျော်ဝင်းနဲ့ဦးကျော်စန်းတို့ကရေစမ်းချိုးချပြီးတောင်ကုန်တဲန်းရှာပုံနေကိုလည်းជីဟန်နေမြရွှေတို့ကလိလာမှတ်တာထားရပြီသူជីနယောက်ကတော့ လုံတန်းရင်းတဲ့ရေလုတ်သားကြီးတွေဖြစ်ကြတော့မကြခင်ပါပဲသူတို့တွေအခြေဆိုင်စကမ်းချောင်းမှာရေအောက်မှာရှိတဲ့တောင်ကုန်တဲတန်းတစ်ခုကိုဆံမီရောင်းလိုက်မိပါလေ။ညွှရေတော်အင်္ဂလန်ကြားဖောင်းတစ်လိုပဲပုံမျိုးညို့ဥဆောင်တဲ့နှက်ကလည်းခေါ်တဲ့ကြားမြင်တဲ့ပြာမှာတော့တဲတောင်ကုန်တဲတစ်ခုကို나ရီပိုင်းတွင်ရောင်းမိသွားပါလေ။ဖောင်တစ်ခုစလုံးကကြောက်ကိုအရင်ချပြီးကြောက်ကြိုက်ရင်းနာတဲ့ဖောင်သားမှာတော့ဆွေးမတော်တွေကရှိနေပါ යි ။ဒီနေ့မှာတော့အချိန်မှရှိတာကြောင့်ကနေဒါရိုက်ဖို့အတွက်မျိုးချပိုက်ချောင်းလှုပ်တွေကိုတော့ မင်းဲ့ပြေမှာဆက်လုပ်ဖို့အားလုံးကအနာယူလိုက်ပါလေဒီနေ့မှာတော့အရင်ဆုံးပင်လယ်ထွက်လာရတဲ့အခောင့်နဲ့အရင်ဆုံးပင်လယ်ညမှာတော့မြောက်ရွှေကကောင်းစွာအိမ်မပြော်ပဲတိုင်းကပုတ်တာကြောင့်ခဏခဏနိုးနေပါလေမိုးလင်းတဲ့အခါမှာတော့ညွညွတို့ရဲ့ဖောင်ကိုမော်တော်နဲ့ကူပြီးကနေတိုင်းလိုက်ဆိုင်ပေးရပါလေညွညွတို့ဖောင်နဲ့ကနေတိုင်းကြာပြီးတာနဲ့ညွညွတို့ရဲ့ဖောင်ပေါ်ကနေလူတွေကဦးကျော်ဝင်ဦးစည်ရဲ့ကြားတိကိုတလဲတပြန်ကူလာပြီးတော့ကနေတိုင်းရိုက်ကြပါလေလူတွေကမောဟိုက်နေပြီး မြောက်ရွှေကជីဟန်ကိုစတာကြောင့်ရှင်းနေပိုင်ជីဟန်ကလည်းဒီဘက်ကမြဆန်းတို့လိုပဲသူနဲ့ជីဝင်းတို့ကလည်းစိုးစိုးကတချီတလားထုရိုက်ထားခဲ့ပါပြီဒါဝိမဲ့ကနေဒန်ချုံထိတ်ကပင်လယ်ချမ်းမြေကိုသူတို့လိုလိုမနစ်သေးပဲတိတ်ခံလို့နေခဲ့ပါအဲဒီခါမှာជីဟန်တို့ပြစ်ကြထားတဲ့အလေးတုံးကိုဥကျော့ဆန်နဲ့ဥကျော့ဝင်းတို့ကတလဲကောက်မှလိုက်ပြီးအားကုန်ရိုက်သွင်းလိုက်ပါတာဟာဖိရိုက်လိုက်တဲ့အခါမှာတော့မျိုးတိုင်းကနေကတကယ်ပဲတည်အီးအီးနဲ့ဝင်သွားပါ အင်္ဂလန်ကြ Merkel ားဖေ trendy, ာက်နေစီကိုတော့ပင်လယ်ပြင်ထဲကိုဆွင်ငင်လာရတဲ့မော်တော်ကြီးကပိုက်တရီဖော်ဖို့ထီစောင့်နေသေးပြီးပိုက်တရီဖော်ပြီးမှပဲရာဒမြငါးရီကိုတင်လို့ရွာကိုပြန်သွားပါတယ်။နောက်နေနောင်းနေတွေမှလည်းအဲ့ဒီမော်တော်ကသူ့တို့ကြားဖောက်နေစီကရာဒမြငါးရီပစွန်လေးကိုနေ့စဉ်လာပြီးတော့ယူရပါတယ်။ပထမအ우ဆုံးတရီဖော်ရင်ရာဒမြငါးရီကိုတင်ပြီးတော့မော်တော်ရွာပြန်သွားတဲ့နေ့မှတော့ဖုန်သမားတွေအတွက်ကတော့ရှင်ထဲမှာအထီးခိုင်ဆုံးနေ့တနေ့ပါ။ဖုန်နေစီတွေကကနေတိုင်ကိုမိပြီး ပင်လယ်ပြင်ထဲမှာចានីគេចូលពីတော့កោុំមရှိတဲ့ခနာគូជីលိုပဲ TTJ ភិននីគេប៉ៃកណែតៃកូឡែបែយងកលឿពីពេលម៉ាយឺតោលមិនយាទេអទីផੌននឹកគូបាដាចောင်းលេផੌនត ማ រីកាយោបៀនតោតែមော်ដររីកូញ៉េស៊ីតិសំមែឡៃពីយោជីដက်ប៉ៃធូរូផੌននេស៊ីកាមော်ដរកស្វេលោម៉ាបេយោកូបៀនពីយោណៃម៉ាបាស្វេមော်ដរកទ្រូយេមិងងឿនេកាភ្ជោកែតោពីអាឡុងលេត ማ កូស៊ី หนีถั่วလာတဲ့ဘက်ကသာမြင်ရတာကြောင့်အရှိဘက်ရက်လို့မှတ်ရပေမယ့်မြောက်ရွှေရဲ့စိတ်ထဲမှာတော့အရှိဘက်လို့မထင်မိပါဘူးသူရဲ့စိတ်ထဲမှာတော့တောင်ဘက်ကหนีถั่วလာတယ်လို့ပဲထင်မှတ်မှားနေပါလိမ့်ဒီကေကတော့သူကပင်လယ်ပြင်ထဲမှာမျက်စိလည်နေခဲ့တာပါအနောက်ဘက်မှာရှိတဲ့ရေပြင်ထဲကိုနေဝင်ကြီးကငုံရှိုးထားတဲ့အခါမှာလေစိတ်ထဲမှာတော့မြောက်ဘက်ကိုနေဝင်တယ်လို့အထင်မှားနေခဲ့ပါရှင့်လုံးကဒီလိုတခါမှမဖြစ်ဘူးလူကြီးသူမတွေကမျက်စိလည်တဲ့အယက်မမှန်တဲ့နေရာမှာ ညရဲ့ညနေမနေအပ်ဆိုတဲ့စကားကိုသတိရသွားပြီးတော့စိတ်ထဲမှာလဲလေးနေပါ යි ။ဘဲကိုပဲကြည့်ကြည့်မိုးကောင်းကင်ရဲ့ရှိပြင်ကိုပဲအထူးကမြင်နေရပြီးတော့တောင်ကန်ကုံးမြေဆိုတာစိတ်မင်းထဲမှာပဲပေါ်မလာတော့ပဲစိတ်ထဲမှာတော့ပင်လယ်ပြင်ထဲမှာအကြာကြီးနေခဲ့ရသလိုခံစားနေရပါတယ်။နေဝင်စားမှာတော့ကောင်းကင်ရဲ့ရှိပြင်ကပစွန်စီအောင်တောက်ပနေပြီးမကြာခင်မှာတော့မှိုင်းပြပြီးတော့မဲမှောင်လာခဲ့ပါ යි ။မိုးကောဆောင်းပိုင်းပက်လေကအမှောင်တုကြီးကသူတို့ကြားပေါောင်ရှိရအောင်ကို တပြေပြေနဲ့ရွေလျားလာနေပြီးတပတ်တည်းတနေရတဲ့ကမဟုတ်ပဲအယက်ရှိမျက်နှာကဝိုင်းပြီးတော့လာနေတယ်လို့ခန်းစားနေရပါတယ်။တပြေပြေနဲ့ညွန်းညွန်းရဲ့ကြားပေါင်နှစ်ကိုတော့လှမ်းလို့မမြင်ရတော့ပါဘူး။အမောင်တို့ကလက်မဲကြီးနဲ့ဖမ်းချုပ်ပြီးသူ့ရဲ့ကြားပေါင်ကိုလည်းဝါမျိုးလိုက်ပါတယ်။မိုးကတော့စုံစုံချုပ်သွားခဲ့ပြီးလာရောက်ကလည်းမရှိပါဘူး။ဒါပေမဲ့မိုးထက်မှာလာမိုင်းညာရဲ့တဲဝင့်ကျေးစုတွေကတပြက်ပြက်တောက်ပါလာပြီးရေပြင်မှာရှိတဲ့ကြားပေါင်လေးစီက မီးအောင်မီးပွင့်တွေကလည်းအရှိုရှိုထွက်ပေါ်လာခဲ့ပါ යි သူတို့ကြားဖောင်တိကဘက်ထရီနပိမီးချောင်းလေးကဖြက်ခနဲလင်းလာခဲ့ပြီးရေဒီယိုကနိုင်ငံကြားသတင်းကြီးညာတန်ကလည်းပေါ်လာခဲ့ပါ යි မြရွှေကအတက်အောင်ပြီးပင်လယ်ပင်ကုန်ငဲကြည့်နေရကပင်လယ်လေးကိုတဝါကြီးရှူဆိုင်ပြီးတော့တက်ပြင်းတစ်ချက်ကိုလည်းပေါ်ပေါ်ပါပါချလိုက်ပါ යි ဒီခါမှပဲစိတ်ထဲမှာနေသာထိုင်သာရှိသွားပါတယ်ကြည်ဟန်ရဲ့တခြင်းကိုကြားရတဲ့ခါမှာတော့ပူပြီးတော့နေရထိုင်ရတက်တာသွားခဲ့ပါ යි ရှိပုံမှာမြင်နေရတဲ့မီးအောင်မီးပွင့်တွေကဝေခင်းစေလိုပဲတောက်ပနေပြီးပင်လယ်နဲ့ဝေးဝေးဘက်ကအမှတ်တမဲ့ကြည့်လိုက်ရင်တော့ပင်လယ်တွေကမြို့လေးတစ်မြို့လိုထင်ရပါတယ်။ခြေပြင်မှာရှိတဲ့ကြားဖောင်နေစီကဘက်ထရီမီးအောင်နေနဲ့မိုးပေါ်မှာရှိတဲ့ကျဲဝင်းတို့ရဲ့အလင်းရောင်တွေကခြေရောက်သေးကိုရောက်နေပြီးခြေတမ်းမှာလည်းမီးတထင်းထင်းနဲ့မြို့လေးတစ်မြို့လိုမြင်နေရပါတယ်။ပင်လယ်ပြင်ရဲ့မိုးကောင်းကင်ကတော့ရန်းကုန်လှတာပဲဗျာ။နော်ဦးလေးကျော်စံ။ဟာ။ဘာလှတာလဲကွာဂျီဟန်ရ။ဟော။ ကျေရီအမကြီးနဲ့ကောင်းကင်လေးပြမလှဘူးလားဗျဒီလောက်လှတဲ့မိုးကောင်းကင်ကြီးဂျွာကလူတွေကိုခေါ်ပြီးတော့ပြချင်စမ်းနေဗျကျွန်တော်ရောင်မှာနေတုန်းကဆိုရင်ကောင်းကင်ကြီးကဒီလောက်လှတယ်လို့တခါမှမမြင်ဘူးဗျအေးပေါ့ကွာဒဇာမုံလာမိုက်တဲ့ညပဲကျေကပိုးစုံနာဘောကွာဒီလောက်ဟာနှက်ခက်တရားဆုံးတဲ့လားတဲ့ရှင်းတုန်းကဆိုတော့ဒီလိုလားနေမှာနှက်ခက်ပွဲသပင်စင်ရင်ကျင်းမတဲ့လားပေါ့ကွာအေးအခုတော့ တဇောင်းတိုင်းမီးချုံနဲ့ပွဲတော်ပေါကွာဒီလောက်ကိုညီတိဆရာကလည်းမာတာနဲ့လာတော့မှတရဒန်တဇောင်းမုံလာတိပဒါနဲ့မြက်အီလို့ဆိုရတဲ့အကိုကြီးရဲ့အဲ့ဒါနှက်ခက်စုံလို့နေမပေါအေးပေါဒါလဲဒီချောင်းပေါကွာပြီးတော့တဇောင်းမုံလာပြင်းနစ်မယ်စလီဘေမှာဆေးပေါင်းခရတယ်လို့တို့ရဲ့မြမသမတော်တွေကအိုရှိကြတယ်လေရောက်တဲ့ရာရာပြောနေကြတဲ့တို့ရဲ့ဇ가ထဲမှာတော့ညှောက်ရှိကအခုထိတခွင်းမှဝင်မပြောပဲသူ့အနေနဲ့ကတော့ ရှိခိုင်တာဗမာစကားနဲ့မပီမသားနဲ့ကြည်ဟန်တော့မှဆိုတာနဲ့မိုးကောင်းရင်ကိုပဲအများကြီးတို့မော့ကြည့်နေခဲ့ပိုင်အေးကွအရှင်းတော့တောင်မြောက်အရဲလေးမျက်နာဆိုတာခိုးတော့ကတော့လက်ခက်ကိုကြည့်ပြီးတော့မှတ်ကြတာပေါ့ကွာမြောက်မှာဒူဝန်တောင်မှာကွန်ချာအဲဒူဝန်ကျေကတော့မြောက်ဖက်ပေါ့ကွာမိုးလင်းမိုင်းဆိုတော့ကွန်ချာလို့ခေါ်တဲ့ဒီလုံတွေကျဲစုတုံးစုကတောင်ဘက်ကနေထွက်ပေါ်လာတဲ့တဲ့ဒါကတော့ရေလုံသားတွေအတွက်မလွှဲနိုင်တဲ့တင်ငေတော့ပေါ့ကွာ မိဂတိမာတုံးလုံးသားတမားဆိုင်တန်းလို့တဲ့အဲ့ဒါကြည့်ဟင်မင်းတို့အောင်းလေးတွေမှတ်ထားကြဟာကွာမင်းတို့ကတက်တက်လုံ ओ, းပင်းလင်းပြင်ကိုအမေပြုတ်ပြီးတော့အသက်မွေးရမယ့်သူတွေဆိုတော့ပို့ပြီးတော့အရေးကြီးတာပေါ့ကွာဟုတ်ကဲ့ပါဦးလေးဟိုမိဂတိဆိုတဲ့နတ်ခက်ကဘယ်လိုလဲဗျခေါ်ပါလေကွာအဲအဲ့ရစကားနဲ့ဆိုရင်တော့မောင်ရင်ဆိုင်တန်းပေါ့ကွာတုံးလုံးတန်းနေတာတွေ့လားဩော်ဟုတ်ကဲ့ဟုတ်ကဲ့တွေ့ရဲ့တွေ့တယ်အေးအဲ့ဒါမင်းတို့မှတ်ထားကြ မြည်ရီလေးလိုက်မုံတိုင်းတွင် ਨੇ ပတ်သက်လာရင် ਨੇ ရှိတုံးကတန်ကြာကြီးឫဆိုအကုန် widetilde တယ်ကွာဘယ်တောင်းကဘယ်လီတိုက်ရင်ဘာဖြစ်မလဲငါရမရကအဆပေါကွာအေးအချိန်ကာလဆိုတာကလည်းဟာဦးလေးခမခမတွေ့လားဂျိုရုဆိုတာများလားမသိဘူးဗျကျေရီကြားထဲမှာတ óa နေတာဘယ်မှလဲကွာခမလေးဗျဘယ်မှလဲကွာဂျိုရုဘယ်ခြေစင်သားမှလဲပြောစမ်းမအောင်ဟာဦးလေးရလေဗျကောင်းရင်မှကျေရီကအများကြီးဗျ ကျွန်တော်ကဥလိလိုနှက်ခက်တိတာမှမဟုတ်တာ။ဟိုဖေးခြင်းသားဆိုတာဘလို့ပြောရမလဲဗျ။ဟိုကျွန်တော်လက်ညှိုးဖြာပဲကြည်ဗျာ။ဟာဟုတ်တယ်ဟုတ်တယ်။အမေရိကန်ဂျိုဒုလားရုရှားဂျိုဒုလားမသိဘူးဗျ။တော်တော်တော့မြန်သန်းတော်။ဦးကျော်ဝင်းရဲ့ဂျီဟန်တို့ကမြှောက်ရွေလက်ညှိုးထိုးပြနေတဲ့ဂျိုဒုကိုမြင်ရတဲ့အချိန်ဗျန်တို့ပြောပါရယ်။မျိုးစီအဝေးမုံနဲ့လူကြီးဦးကျော်စံကတော့အခုထိမမြင်သေးပါဘူး။ဘယ်မှာလဲကွာဂျိုဒု။ငါလဲမမြင်ရပါလား။ဒင်မြန်ကမင်းများလားကွာ။ ဂျိုဒူကအနကပါရောက်တယ်ဆိုတော့ငါမယုံဘူးကွာဦးကျော်ဆန်ရဲ့စကားတွေကိုတော့ဦးကျော်ဝင်ရဲ့ဂျီဟန်တို့ကမြူးကြပြီးမြောက်ရွှေကတော့စိတ်မရှိပါဘူးအာဦးလေးကလေလေရင်မီနဲ့တခြားစီပါဗျဒီအမြန်ကအဲ့ဒီလောက်မြင့်ကြီးပဲပြန်မလဲဗျဂျိုဒူပါဆိုဗျအခုကကဂျယ်ရီထက်တောင်မြင့်နေတယ်ဗျမြောက်ရွှေပြောတာဟုတ်တယ်ကိုကြီးရဲ့ဂျေယောင်ကအဖြူရောင်ဗျအခုကကအနီအဲတိတ်ကိုမြင်လွန်းနေတော့လေရင်မီလည်းမဖြစ်နိုင်ဘူးဗျဘယ်လိုသွားတာလဲကွာ နောက်ဘက်ကိုသွားတာဗျ။ဘုံမမတွေ့ဘူးလားဥလေးကလေ။မင်းအဖအဟုတ်မေ။အဲ့ဒါအရှိပဲကွာ။ဒါဆိုဥလေးမြင်ပြီပေါ့ आ, ။အေးမြင်ပြီကွာ။ဒါဆိုဥလေးကကဘာလေတာတို့၊ညကဘာပေါ်လူရောက်သွားတယ်ဆိုတာုံသွားပြီပေါ့။ဘာဆိုင်လို့လဲကွာ။ဟာ။ဘာဆိုင်တယ်လဲဟုတ်လား။မဆိုင်မှုမဆိုင်မှု။ဟုတ်တယ်ဘယ်ဆိုင်မလဲဗျ။ကြလားပါဆိုင်ကရောမတာမန်ခတ်နေတာကိုဗျ။ကျန်ကဦးချိုဆန်ကိုစစ်စစ်ကြည့်ပြီးစိတ်ပြတ်သွားတယ်လို့နဲ့နောက်အောင်အပြစ်လိုက်ပါလေ။ ဒါကြဦးလေးကပြောတော့ငါကိုယ်တိုင်မြင်ရရင်ရုံမဲဆိုအခုမြင်ရပြီလေဘယ်နဲ့လဲမင်းတို့ဟာကဘာမှန်းမှမသိတာဂျိုရုပါဆိုဗျာအဲ့ဒါအခုလက်ကဘာတွေမကတော့ဗျ၎င်းကဘာချက်ဝေးတဲ့အင်းငါဂျိုပေါ်တော်တွားဖို့လုံနေတာမင်းဘာပြောပြောကွာငါကတော့မိပွင့်လေးတပွင့်ခြေတွေချားတဲ့ရွေးနေတာပဲမြင်နေကွာဦးကျော်စံရဲ့ဇကားကိုတော့ဦးကျော်ဝင်ရဲ့မြャွှီတို့ကတခိခိရည်နေကြပြီးခြေဟန်ကတော့ဒေါသတွေထွက်လာပါရင်အဲ့ဒါဦးလေးကတတ်တတ်ကက်ဖဲလုတာဗျာ အလုံးမလက်ခံနေဥလေးတယောက်တည်းလက်မခံတာမယုံဘူးဆိုတော့အခုဥလေးဘာဖြစ်သွားပြီလဲ။ငါကဘာဖြစ်ရမှာလဲ။အယုဘော်ဗျအယုပဲပေါ့။ဒီမှာဟိတ်ကောင်ငါမင်းကိုပြောမင်းငါအရင်ကလည်းမင်းကိုပြောထားတယ်ကွာ။ငါမျက်စိနဲ့တည့်အဲ့မြင်မှယုံမယ်ကွာ။အခုပဲဥလေးကမြင်နေဆိုအေးလေကွာငါကမီးပဲမြင်တာလေမင်းတို့ပြောတဲ့ဂျိုးလူလုံးကြီးကိုမြင်တာမှမဟုတ်တာ။ကဲဒါဆိုခမင်းကိုကြုတ်တခုမင်းမယ်ဗျ။ တခုကနေရဲကွာနှစ်ခုသုံးခုမေးကဲခမယာရေဒီယို၄ကက်ဆက်တွေဆိုလာမမြင်ဘူးခင်တော့ကဆိုပါတော့ရန်ကုန်ကထုတ်လွှင့်လိုက်တဲ့မြမအတံများတတို့အခုဒီမော်တော်ကရေဒီယိုမှာလာကြတယ်ဆိုတော့ကပဲတရေကျညာသွားတယ်ဆိုလာခမယာပြောရင်ရုံမလားခမယာအတံကိုကက်ဆက်တဲ့တိတ်ခွေတွေတွင်းပြတာလို့ပေါ့ယုံနာဘောဟာငါတို့စီမှာရေဒီယိုတွေကက်ဆက်တွေကအများကြီးပဲလေရန်ကုန်ကရင်လဲကွာအင်္ဂလန်ပြည်ကလွှင့်တာလေတို့နာတော်တို့ရတာပဲကွာ သောကအเจ้าကြီးလေးပြောဘူးတယ်အခုအတန်လှွှင့်နေတဲ့အင်္ဂလန်ရဲ့ရန်ကုန်ကမိုင်ပေါင်း၈၀၀တောင်ဝေးတယ်တဲ့ငါယုံနေလေကွာအတန်လေးကြားတယ်ရီယူကက်ဆက်ဆိုတာလဲမြင်နေရတယ်깟နေရတယ်လေကွာအော်နီနီကက်ကက်깟နေရမှာခမည်းကယုံမဲဆိုပါတော့အေးဘောကမင်းကမင်းကုန်မင်းရှစ်တန်းကိုတမ်းပဲတင်မှုလာနဲ့တိတ်ဗန်သမားလို့ပြောတယ်လို့ဦးကျော်စံကလည်းတိတ်ဗန်တဲ့တိကြတယ်လက်တွေသမားကွာတိလားကောင်းပြီကောင်းပြီကဲမြင်လဲမမြင်လဲရပါဘူး ကြားလဲမကြားလိုက်ရဘူးဥရဝေလာတော်မှာဗုဒ္ဓမြတ်စွာကပြင်စားဝက်ကင်ငါအုပ်ကိုဓမ္မဆက်ကြတရားဟောတော့ပါတယ်ဆိုတာကြတော့ခမရမယုံမှုဆိုပါတော့ဟဲ့ကောင်ဟဲ့ကောင်ပြင်လေပြင်နေမှာကွာမိုးချိုးပြခင်ရတော့မဲအဲ့ဒါကဖျားကွာလောကအသုံးမမအတုလည်းမရှိဘူးကွာမင်းရဲ့ဂျိုရုတွေအင်္ဂလိပ်တိတ်ပန်တွေနဲ့နိုင်ရှင်ပြီးတော့မပြောနဲ့ဖျားပညာမင်းမှာရှိတယ်လို့ဆိုရိုးရှိတယ်ဆိုအဲ့ဒီဂျိုရုဆိုတာလေဥလိအင်မတန်အထင်ကြီးလာတဲ့နိုင်ငံသားတွေကထုတ်တာဆိုရင်ဥလိရုံမလား ဂျီရန်ရဲ့စကားမဆုံးခင်မှာပဲဖုန်ကိုလင်းရှုတကောင်ကလာပြီးတော့တိုးတာကြောင့်ယုတ်ဒီရ်ပဲထားကြည့်ရပါတယ်။ရေပြင်းမဲမဲချင်းမှာတော့ရေပန်းนี่တဖွေဖွေထပြီးဒင်းရှုကြီးကသူ့ရဲ့ခီကိုတုတွေ့သွားပါတယ်။ဒါပေမဲ့ညရဲ့ပိုက်ဖို့အချိန်မှာလဲနီးနေပြီဖြစ်တာကြောင့်တိတ်ဗန်သမားဂျီဟန်နဲ့တဲ့တွေ့သမားဦးကျော်စံတို့ကအခြေအနေပြောင်းပြီးတော့မဆက်ဖြစ်တော့ပဲ။ဂျာဘိုက်ရဲ့အချိန်နေနဲ့ရေစစ်ရေเจ้าကိုပဲစကားဖြတ်ပြီးတော့အလီသာဂီယူဆိုင်လိုက်ကြပါ යි ။ဟဲ့ပင်လယ်နဲ့ထဲကိုကြားပေါောင်နဲ့လိုက်ပြီးတော့ အရှိန်အောင်တောင်ရောက်မသိတယ်ကောင်ဒီလိုလာစမ်းဘာလို့မလို့လဲဦးလေးရမင်းမျက်စိလည်နေတယ်ဆိုအခုထိလဲတော့မဲလားဟုတ်ကဲ့ဒီရပဲပဲလေကွာအဲ့ဒါအရှိပဲလေမင်းကမင်းတို့ဂျိုဂျူသွားတဲ့ဘက်လေကွာကျွန်တော်စိတ်ထဲတော့အနောက်ဘက်ပဲထင်းနေတာဦးလေးရအဲ့ဒီအရှိကိုအနောက်ဘက်လို့ရှိစိတ်ထဲမှာဆွဲနေတာဗျဟီးဘုဒ္ဓဟောတဲ့ဒိတ်ကြီးဆိုတဲ့အယူဆဲကွာငါသူတပားယောက်ျားမိတ်မငါဟာငါပစ္စည်း အဲ့ဒါအာနုအစွဲတွေပေါမောင်းရအမှန်ကစိတ်ထဲမှာအစွဲလည်းမထားရဘူးနေထွက်လာတာမြင်ပြီးဆိုရင်အရှိရဲ့နေဝင်သွားတာမြင်ရင်အနောက်ရလုမှတ်လိုက်ဒါပြီးတဲ့ကိစ္စလေးကွာဒါမှဗုဒ္ဓဟောတဲ့လက်တွေမြက်တွေတရားကွာတရားရှုတဲ့အခါမှာကိုခန္ဓာမှာနာကျင်ချင်းချင်းရားရံချင်း깟ခဲချင်းအဟိစားတဲ့ပြစ်စကအဖြစ်ပြက်ကိုပဲရှုရတယ်လက်တွေရှုလက်တွေတွေ့ရင်ဘာအမှားမှမမှားနိုင်ဘူးကွာအခုမင်းကငါအစွဲကျွတ်မှလဲဝိပဿနာနေပဲ ဒါဒီနားကိုတို့ပါအရှင်းတော့တောင်ပြောင်းဆိုတဲ့အဲ့လေမျက်နှာကိုမင်းမှတ်မိတယ်နော်ဟုတ်ဒါပေမဲ့ကျွန်တော်ဈေးတန်းမှာမှားနေတယ်ဗျာဒီပါမှားနေပါစေရေးမကြည့်ပါဦးအမားရှိတာအမှန်နဲ့အနည်းဆက်ဆုံးတရားပဲကွာလက်ညိုးပောက်တတော်ဖြစ်ရတဲ့အင်ဂုလိမလာမင်းကြားဖူးတယ်မို့လားဟုတ်ကြားဖူးပါတယ်ကဲပြီးရောကျိုးတန်းမော်ထိုင်ကွာလက်နက်ဘက်ကကျိုးကိုခိုင်းတာဗ ሪ စိတ်တလုံးနော်အေးခြေရောက်ကဂျန်ကင်းမော်ကိုမသိတဲ့နေ အမောင်နဲ့အမှန်ဆိုတာကြောချင်းကက်မှရှိတယ်ကွာ။ညီတိတော့လွယ်လွယ်လေးပါကွာ။ချက်ချင်းအမှန်ကိုရောက်သွားလိမ့်မယ်။ကဲပါဗျာ။ဘုံကြီးလူတံမလူတိုင်းသိပါလေ။ကြောင်ညာလုံမနေစမ်းမနဲ့လုံမှာသာမြင်မြန်လို့ပါဗျ။ရေးစရင်ပိုက်ကလည်းဖွေရအောင်ပါ။ဟိုတော့ကြခေါင်းမှုနေလို့ဘာမှမလုပ်နိုင်ဖြစ်နေ။သူ့အစာခ냥ကဝင်းလို့ပြီးမှမဟုတ်ဘူးလေ။ကဲရခိုင်ရင်မင်းကတော့ဖရာတရားသာအောက်မိပြီးတော့တန်နေရဆိုဒီမှာအလက်ကားအမှန်မောကဆိုဒီမှာဗရံများဖြစ်ပါစေ။ တန်တေရပြောက်ပါစေအမှန်ဘဝရောက်ပါစေတန်တေရပြောက်ပါစေအမှန်ဘဝရောက်ပါစေတန်တေရပြောက်ပါစေအမှန်ဘဝရောက်ပါစေစက္ကန့်မိနစ်တော်မကြာပဲမြရွှေကချွေးတွေပြန်လာပါတယ်ကျီရန်ကရှူးရှူးနှောင်းနှောင်းဆုံနေတဲ့တခြင်းတန်ကိုလေမကြာတစ်ချက်ကြာတစ်ချက်ဖြစ်လာပြီးသူ့ကိုဥကျော့ဆန်တစ်ယောက်တည်းမဟုတ်ကျီရန်ရဲ့ဥကျော့ဝင်တော့ကပါဝိုင်းပြီးတော့လှဲ့နေပြီဆိုတာသူသိလိုက်ပါတယ်ဟိတ်ကောင်မြရွှေညအချိန်နောက်မမ့်မိသေးရဲ့လားမူးလာပြီဗျာ နာမင်းနေတာကမူးတာမဟုတ်ဘူးအရှိရဲ့အနောက်ရဲ့ဆိုတော့တည်တည်အစွဲဆိုတာမင်းဘော်ကခွာသွားပြီလားခနာမညန်းဆိုင်မိပြီလားလို့မေးနေတာဟုတ်ကြကြပါရေးဦးလေးနားကလီလီထွက်နေပြီဗျတော်ပါတော့ဗျာခနာကိုကဂျာလက်ပက်လဲပြီးတော့စကားပြန်မပြောနိုင်တော့ပဲချူရီကလည်းရေချိုးထားတဲ့လူနဲ့တကူလုံးကိုရွှဲနေပါလေဒါပေမဲ့တတိတော်မလစ်ပဲဦးကျိုဆန်ပြောနေတဲ့စကားတွေကိုကြားနေရပါလေကဲတော်တော့ကျန်မင်းငငယ်ချင်းတို့ခနာမညန်းဆိုင်သွားပြီကွာ ဒါမင်းကိုငါပြောဖို့တဲ့တိဘက်လာမရရဲ့နိမဟုတ်သေးဘူးနော်မင်းကိုတစ်ခါလောက်မျက်စိလေးစေချင်တယ်ကွာတိဘက်နေကြကြတိဘက်နည်းနဲ့ခဲချမ်းချမ်းလေးလုပ်ပြခြင်းလို့ကျုပ်ကပင်လေပြင်းမှာဘယ်တော့မှမျက်စိမလှဘူးဗျအဲခမည်းစကားနဲ့ပြောရရင်တော့မွေးတွေကအခန္ဓာမှာညန်းဆိုင်ပြီးသားကျုပ်တို့ကဗုဒ္ဓဘာသာစစ်စစ်ရဲ့ဗျမြောက်ပိုင်းတတနာနဲ့တတ်ဝင်သူတွေမဟုတ်ဘူးလေအေးပါကွာအေးပါဒီလိုချီခင်းလက်ခင်းသားတဲ့ရာဒီဥရုံမျိုးတော့မင်းဖင်ကောင်းချင်ဦးမကွာ တကယ်လို့မိုးတက်မုန်တိုင်းနဲ့ပင်လယ်မိုင်းကြပြီဆိုတော့မင်းကဘာကောင်မို့လို့ခက်နိုင်မှလဲជីဟန်ရជីကြသေးတာပေါ့ကွာသည်ငွေမစုံရေခဲကျုံတာပေါ့ကျုပ်ကလေဗျာခမ ्यास လိုပဲကျုံနီးကျုံဟန်ရှိပါရဲဗျာခမ ्या တို့လိုကြဲကုံမြင်မတောင်းယောက်လေးပါခွတ်ထက်တဲ့လူတွေပဲမိုးရေလီထဲမှာခက်မှာညှောက်ရီဗျာမင်းမူးနေသေးလားဟုတ်ဟုတ်ကဲကောင်းနေကောင်းနေမူးစည်ဗျာမူးပြီးတတိလစ်တော်မှာ မင်းကိုယ်တွေကဒိတ်တီတွေကွာမဲတဲ့တငယ်ချင်းဟ။ဘယ်နဲ့လဲ။တောင်မြောင်လေးပါတိပြီလား आ, ။ကြည်ရန်ရဲ့အမေကိုမြャွှေကချက်ချင်းမပြေပဲမူပြီးတော့အရင်တို့ဖြစ်နေပါရင်။ညလုံးလေးကလေးကလေးနဲ့ပဝင်းချင်းပင်ညာကိုလည်းကြည်ကန်တောင်မောက်ជីနေပါ යි ။ဘယ်နဲ့လဲကွာမြャွှေရ။အဲ့ရလေးမျက်နာကိုမှတ်မိရဲ့လား။ဦးကျော်ဝင်းကပါမီပြီးဦးကျော်စံကတော့မြャွှေကိုပဲတတီဂျီဆိုင်ပြီးတော့ជីနေပါ යි ။ဒီဘက်ကကျွန်တော်တို့အဖအုံတော့အကိုကြီး ဒါဆိုဒီဘက်ကအနောက်ဘက်ပေါ့ဟုတ်တယ်မလားဥကျောဆန်ကသူ့ရဲ့နေဖူးကိုတူလက်နဲ့ရိုက်လိုက်ပါဥကျောဝင်တဲ့ကြေးရနုကတော့ဥကျောဆန်ကိုကြည့်ပြီးတဟဲဟဲနဲ့ရီနေကြပါတယ်ဘယ်နဲ့လဲဝိပဒနာဆရာကြီးရဲ့မြရွှေကတော့အခုတည်းထိညံမဆိုင်သေးဘူးဗျာအချိန်အောင်တောင်ရောက်လည်းမမှန်သေးပါလားဗျခမည်းပြောတော့ဒီနည်းကကျင်းနေပေါလက်တွေဆိုမောင်ကျော်ဝင်းကဖောင်းဦးဘက်ကိုပြောလိုက်တာကိုကဒီဘောင်ကဖောင်းဦးဘဟာအရှိတ်ချက်ကြီးမှတ်ပြီးတော့အသွလန်ကြည့်နေတော့ ဒီဘက်ကိုအနောက်ဖက်လို့ပြောတာပေါ့ကွာတကယ်ကဟုတ်မှမဟုတ်တာဒါဟာဒီကောင်ဒိတ်တီအဆွဲမပြောက်သေးတဲ့သဘောလို့ယူဆဥကျော့ဝင်တဲ့ကြည်ရန်တို့ကမအောင်နိုင်မဲမလုံးငွဲရှိလိုက်တော့ဥကျော့စံကရှေ့ရှေ့နဲ့ဇကာရရဲသွားပါရင်ဟမ်ဖိမသာဒီကောင်သတိမလစ်ပဲသတိလေးအောင်စောင့်နေတာပေါ့ဒါကြောင့်အဆွဲမပြောက်သေးတာမင်းတကယ်သတိလက်တော်လာမြှရွှေလိမ့်ပါလေဥလေးရလိမ့်လိမ့်လေးလေးတောင်နင်သိတယ်ရဲ့ဗျပြောလိုက်စမ်းပါကွာလူပဲမှုလို့တည်တော့မယ် Dream လည်းဒေဘူး रे ဇောချွရပြန်နေတာလေကြည်ပါအောင်မြ။ဟိုတေကာနီးမှာဇောခွနှစ်တန်းပြန်နေဆိုတာဝိပဒနာဆရာကြီးကြားဖို့မှာပါ။ဟေ့ကောင်မင်းကလေကွာမပြောခ้าမစိုးကောင်းနဲ့။ကဲကဲကဲဒီနေ့တော့ပိုက်ဖို့ကနီးပြီဆိုတော့နေုံးကွာ။ဒီလောက်အဆွဲကြီးတဲ့ကောင်နောက်နေမှာပဲ။မင်းကိုကြီဟန့်အတွက်ရွေးထားတဲ့ဒီပဲလာမကြီးတွေလှုပ်တဲ့နီးနေလှုပ်ပြအောင်ပဲ။အဲ့ဒီခါမှာဒေကြီးမကွာဘူးဆိုတော့ပြောကျင်တယ်လို့ဒါပြောပြီးတော့လှုပ်ပါဗျာလှုပ်ပါလှုပ်ပါ။ခပြားရဲ့နီးတွေစုံအောင်သာလှုပ်ကြည့် ခင်များဤတွေဆုံးလို့ဦးကျော်စံဝိပဒနာဆရာကြီးလက်မြောက်ပါပြီဆိုတော့မှဟော်ရီကတိတ်ဗန်ဂျီဟန်ကတော့တစ်ချက်တည်းနဲ့မြャွှေကိုအခြေနောက်တောင်းမြောက်အဲ့လေလေးမျက်နှာမှန်တိအောင်လှုပ်ပြမယ်ဗျာဦးကျော်စံရဲ့ဂျီရန်တို့ရဲ့စကားကိုတော့ဦးကျော်ဝင်းကပြုံးလိုက်တော့မြャွှေကလည်းမောတဲ့ခြေထက်ကပို့ပြီးတော့ချွေးတွေပြန်လာခဲပါ යි အခြေနောက်တောင်းမြောက်ကိုသူတို့တွေကဘလို့လှုပ်ကြမလဲဦးကျော်စံရဲ့နီးကတော့မြャွှေရှီကတွေးရင်းနဲ့အခုထိလက်နေပါ යි ဂျီရန်ကလည်း သူနည်းသူဟနဲ့တချက်တည်းအပြက်လို့မယ်လို့ပြောပါတယ်။ကျရန်ရဲ့ဤကဘလို့လဲ။သူကြဘူးတာကမျက်စီလဲတဲ့သူတွေကအဲ့ရပြောင်းရရပြီးမျက်စီလဲနေသူတယောက်ယောက်အဲ့ပြောင်းနေတဲ့အချိန်မှာတော့အပေါင်းတင်တငယ်ချင်းတွေကမနှိုးအောင်ပြည့်ချီသွားပြီးကြောင်းမြန်တိတ်ထားရင်တော့အရက်မှန်သွားတယ်လို့ကြားဘူးပါတယ်။ခေါင်းထဲမှာမူးနေတယ်လို့အတွေ့ရကလည်းရှုပ်ထွေးနေပြီးတော့သူကတော့ပြန်ပြီးတော့မမေးနိုင်ပါဘူး။သူသိကျင်တဲ့မျက်စီလဲချင်းကိုလည်းအတွေ့ထဲမှာပဲပုံဖော်နေမိပါ ဟုတ်ပြီပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူဖိုးကျော်ရေးသားထားတဲ့ပေရောင်ပြန်တို့ဤအနော်ဝခီအပိုင်းနှစ်ကိုနားဆင်ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအပိုင်းနှစ်ကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်အ í ကျမာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလားတူတဲကြပါစေဗျာ